dash file APN ကျိုးဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့မှာတော့ PowerPoint သင်ခန်းစာတွေကိုစတင်ပြီးတော့လေ့လာရမယ် PowerPoint ကကျွန်တော်တို့အရင်ကြီးအများကြီးတော့မလေ့လာအောင်နည်းနည်းပေါ့နော်နှစ်ပိုင်းသုံးပိုင်းလောက်လေ့လာထားမယ်ဆိုရင်မိတ်ဆွေတို့အတွက်တော်တော်အဆင်ပြေပါတယ်တော်တော်ပြန်ပြီးတော့အသုံးချလို့အဆင်ပြေမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ PowerPoint ဖွင့်မယ်ဆိုရင်ကျွန်တော်ဘယ်ဘက်အောက်ထောက်ကနေမှကျွန်တော်တို့ Windows logo လေးကနေဒီမှာကျွန်တော်တို့ PowerPoint ကိုရှာပြီးတော့ဖွင့်လို့ရတယ် PowerPoint ပေါ့နော်ဒီ PowerPoint နေမှာကျွန်တော်တို့ဖွင့်လို့ရတယ်လို့မျိုးပဲကျွန်တော်တို့ဒီမှာ data ရလဲပေါ့နော်ဒီမှာ data ရလဲကျွန်တော်တို့ဒီမှာ PowerPoint ဆိုဒီမှာကျွန်တော်တို့ဖွင့်လို့ရမယ်ဒီလိုမှမဟုတ်ဘဲနဲ့မိတ်ဆွေတို့ကနောက်တော့ဒီနေ့ဖွင့်နေတယ်ဆိုရင် Windows logo ရဲ့အာရုံနေမယ် keyboard ကနေ့ပြီး run box ကြာလာပြီဆိုရင်ဒီမှာ POWE က PND ဆိုပြီးရိုက်ထည့်လိုက်ရိုက်ထည့်ပြီး enter ခေါက်လိုက်ဒါဆိုတော့ကျွန်တော်တို့ PowerPoint တခုကြာလာပြီပေါ့နော် PowerPoint ကြာလာပြီဒီမှာမိတ်ဆွေတို့က blank presentation တခုယူမယ် blank presentation တခုယူပြီးပြီဆိုရင်ကျွန်တော်ဒီမှာ Microsoft Word တို့ Excel တို့မှာတည်ခဲ့တဲ့အတိုင်းပဲကျွန်တော်ဒီမှာအပေါ်ဆုံးကဒီကောင်လေးကိုတိုက်တယ်ဘာလို့ခေါ်လဲအောက်မှာကျွန်တော်ဒီမှာ Home tab တို့ Insert tab တို့ Design tab တို့ Transition tab တို့ Animation tab တို့ရှိနေပေါ့နော်ဒါtab တွေရှိမယ် tab တွေအောက်မှာကျွန်တော်ဒီဘာကို ribbon bar လို့ကျွန်တော်အရင်တည်ခဲ့တယ်ဒီ ribbon bar ကိုဖျောက်ချင်တယ်ဆိုရင်ကျွန်တော်ဒီမှာညာဘက်မှာဒီကောင်လေးကိုချက်သွားပြီးတော့ဖျောက်ထားလို့ရတယ်ပြန်ပေါ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ Home tab ကိုချက်နေလိုက်ပြန်ပေါ်လာမယ်ပြန်ပေါ်ပြီးတော့ကျွန်တော်ဒီမှာဒီလိုပြန်ပျောက်သွားတယ်ဆိုရင်ကျွန်တော်ဒီမှာ Home tab ကိုချက်နေလိုက်နေတဲ့ပြီးတော့မှကျွန်တော်ညာဘက်ကဒီမှာဒီကောင်လေးပေါ့နော်ပင်တယ် ribbon ဆိုတဲ့အရာလေးရှိတယ်ဒီကောင်လေးကိုချက်နေပေးလိုက်ဒါဆိုတော့ ribbon မှာပေါ်နေမယ်ပေါ့နော်ပြောင်းမသွားတော့ဆိုတော့ကျွန်တော်တို့ဒီမှာဒီ quad လေးကိုကျွန်တော်တို့ကslide လို့ခေါ်တယ်ဒီ slide မှာဆိုရင်မိတ်ဆွေတို့ကဒီမှာ title စာတွေရေးလို့ရမယ်ပေါ့နော်ဒီမှာဒီ dash ပေါ့နော်အဲ့လိုကြည့်ပါဦးဗျာနော် dash ကိုရေးဆိုတော့ကျွန်တော်ဒီမှာအောက်မှာကျွန်တော်တို့ ASMBN လေးအဲ့ဒီလိုမျိုးကျွန်တော်တို့စာတွေရိုက်လို့ရမယ်ပေါ့နော်ဒီ presentation ကဘယ်နေရာမှာသုံးတယ်လဲဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ကုန်ပစ္စည်းတွေပဲဖြစ်ဖြစ်ဒီလိုမျိုးကိုယ့်ရဲ့လောက်ထားတဲ့အရာတွေပဲပေါ့နော်ဒီ company တွေမှာကျွန်တော်တို့ပြန်ပြီးတော့ presentation ပြတာမျိုးတွေအဓိကအဲ့နေရာတွေမှာပဲအဓိကထားပြီးတော့သုံးတယ်ကျွန်တော်တို့လောက်ထားတဲ့အရာတွေကို company ရဲ့ manager မှာပြန်ပြတာမျိုးပဲဖြစ်ဖြစ်နော်အကြီးအကဲကိုပြန်ပြတာမျိုးပဲဖြစ်ဖြစ်ငယ်တွေကိုပြန်ပြီးတော့ရှင်းပြတာမျိုးပဲဖြစ်ဖြစ်ကျွန်တော်ဒီ presentation တွေပဲရှင်းပြတာပို့ပြီးတော့လွယ်ကူတယ်ဆိုတော့ကျွန်တော်တို့ဒီမှာအောက်ကဘားလေးတွေကြောင့်လည်းတစ်ချက်သွားကြည့်ရမယ်ဒီမှာလည်းသူကကျွန်တော်တို့ zoom in zoom out ကကျွန်တော်တို့အရင် Microsoft Word နဲ့ Excel အတိုင်းပဲပေါ့နော်ဒီမှာ plus ကိုနှိပ်မယ်ဆိုရင် zoom ကကြီးလာမယ် minus ကိုနှိပ်မယ်ဆိုရင် zoom ကပြန်ပြီးတော့ကျော်သွားမယ်နော်ပြီးတော့ကျွန်တော်တို့ဒီမှာရှိသေးတာကဒီမှာslide shows တာကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒါ slide ပြတော့မှာဖြစ်တယ်ဒီမှာအကုန်လုံးအပြည့်ကြီးဖြစ်သွားတယ်ပြီးတော့ပေါ့နော်ကျွန်တော်တို့ slide ရေးထားတဲ့ဟာလေးပဲကျန်ရပဲပေါ့နော်ပြီးရင်ဒီကောင်ကိုပြန်ထွက်ချင်တယ်ဆိုရင် keyboard မှာရှိတဲ့အပေဘက်အပေါ်တောင်းမှာရှိတဲ့ ESC ဆိုတဲ့ key လေးနဲ့တစ်ချက်နှိပ်ပြီးထွက်လာဖြစ်တယ်ပြီးတော့ကျွန်တော်ဒီမှာ ready view ဆိုတာကိုတစ်ချက်နှိပ်ကြည့်မယ်ဆိုရင်တော့ကျွန်တော်ဒီလိုမျိုး view လေးနဲ့ပေါ်နေလိမ့်မယ်ပေါ့နော်ဒီလို view လေးနဲ့နောက်တစ်ချက်ရှိတယ်ဆိုရင်ကျွန်တော်ဒီမှာဒီမြားလေးဒီကောင်လေးနဲ့ next ဆိုတာလေးနဲ့တွားလို့ရတယ်ဆိုတော့ကျွန်တော်တို့ဒီမှာနောက်ထပ် slide sorter ဆိုတာရှိသေးတယ် slide sorter ဆိုတာတစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ slide တွေအများကြီးလောက်ထားတယ်ဆိုရင်ဒီ sorter လေးကနေမှတွားပြီးတော့နှိပ်ပြီးတော့ကျွန်တော်တို့တစ်ခုချင်းကြည့်လို့ရမယ်ပေါ့နော်ဆိုတော့ကျွန်တော် normal ပုံမှန်အတိုင်းပြန်ပြောင်းနေတယ်ဆိုရင်ကျွန်တော်ဒီမှာ slide sorter ရဲ့ဒီဘယ်ဘက်မှာရှိတယ် normal ဆိုတဲ့ຢာလေးကိုချက်နှိပ်တယ်ပြီးတော့မှကျွန်တော်တို့ငကိုပုံမှန်အတိုင်းပြန်ပြီးတော့ပြောင်းလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီမှာနောက်ထပ် new slide တောင်းတာအကြောင်းလည်းထပ်ပြောမယ် new slide တောင်းမယ်ဆိုရင်ကျွန်တော်ဒီမှာ slide ဆိုတာ new slide ဆိုတာရှိတယ် home tab ထဲရပါတော့ home tab ထဲက new slide ဆိုတာရှိတယ်ဒီ slide လေးကိုချက်နှိပ်လိုက်မယ်ချက်နှိပ်ပြီးကျွန်တော်တို့ဒီမှာကိုလိုချင်တဲ့ပုံစံမျိုးလေးရေးလို့ရတယ်ဒီမှာ title နဲ့ slide ရေးမလား title နဲ့ content ရေးမလားပေါ့နော်ဒီမှာလိုချင်တဲ့ပုံစံလေးတစ်ခုရွေးမယ်ကျွန်တော် plan ပုံစံတစ်ခုရွေးကြည့်လိုက်တယ်ဒါဆိုတော့ကျွန်တော်တို့ slide အသစ်တစ်ခုရပြီပဲဖြစ်ပါတယ်ဒီ slide ထဲမှာမိတ်ဆွေတို့ကနှစ်သက်ရရေးလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာဥပမာကျွန်တော်တို့စာရေးခြင်းနေဆိုရင်ဒီမှာ text box လေးတစ်ခုရှိတယ် text box ဆိုတာရှိတယ်ဒီကောင်လေးကိုချက်ပေးလိုက်ပြီးရင်ကျွန်တော်တို့ဆွဲချလိုက်ပေါ့နော် text box လေးကိုကျွန်တော်တို့ text box လေးကို check လုပ်မယ်ပြီးရင်ဆွဲချလိုက်မယ်
ဒါဆိုတော့ test box ရောက်လာမှာဖြစ်တယ်ဒီ test box ထဲမှာကျွန်တော်စာတွေရေးလို့ရပြီပေါ့နော်ဥပမာဒီ test divided by ab ပေါ့ဗျာနော်ဥပမာကျွန်တော်ဥပမာ COMPU ဒီဟာ computer PA science business and ONS lesson ဆိုပြီးရိုက်ထည့်လိုက်မယ်အဲဒီလိုမျိုးစာရိုက်လို့ရမယ်ပေါ့နော်ဒီမှာ message တော့နှစ်ခုရှိသွားပြီ slide ဘောတစ်ခုရဲ့အောက်တစ်ခုရဲ့နှစ်ခုရှိသွားတာကိုတွေ့ရမယ်ဒီလို slide နှစ်ခုရှိပြီဆိုရင်ကျွန်တော်ဒီမှာ slide sorter ဆိုတာရှိတယ်နောက်ကညာဘက်အောက်တောင်းအောင်ပေါ့နော် slide sorter တွေကို check လေးကြည့်မယ်ဆိုရင်ကျွန်တော်ဒီမှာ slide နှစ်ခုကျွန်တော်တို့ဟိုခြုံပြီးတော့ကြည့်လိုက်တဲ့သဘောမျိုးပေါ့နော်ဒါကျွန်တော်ရေးထားတဲ့ slide တွေအကုန်လုံးကျွန်တော်ဒီလိုမျိုးကြည့်လို့ရမယ်ပေါ့နော်ပြီးရင် normal တိုင်းဖြစ်ရင်ဘယ်ဘက်က normal ဆိုတဲ့အရာလေးကို check လေးလိုက်ဒါဆိုတော့ normal တိုင်းဖြစ်သွားလိမ့်မယ်ပေါ့နော်တော့ကျွန်တော်ဒီမှာ new slide တစ်ခုထပ်ထောင်ကြည့်မယ် new slide ကိုကျွန်တော်ဒီမှာ title and content ဆိုတာယူလိုက်မယ်ဥပမာကျွန်တော်ဒီမှာ AP ပေါ့နော် AP CMBUD DING ဒီနေ့ CMT ဆင်းတာပေါ့နော်အောက်မှာကျွန်တော်တို့ဒီမှာဗားရှိမလဲဆိုရင် CMBU DR computer SRC visit bin blackပြီးရင်ဗားရှိမလဲဆိုရင် AT VNC EH CN AZ ပြီးရင်ဗားရှိအောင်လဲ JV Java programming နောက်တစ်ပါးရှိအောင်လဲ what LOB AND what development what design ပေါ့နော်ဒီ view ကဒီ design ဆိုပြီးဆက်ကြည့်ပြင်ကျွန်တော်ဒီမှာပြောကြတော့ဒီမှာ bullet လေးနဲ့သွားတော့တွေ့ရမယ် message တော့ဒီ bullet လေးကိုပြန်ဖြုတ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာအပေါ်မှာပေါ့နော်ပေါ်မှာဒီမှာ bullet ဆိုတာရှိတယ်နန်းထားလိုက်မယ်ဆိုရင်တော့ bullet လေးပြုတ်သွားမှာဖြစ်တယ်ဒီမှာ bullet ပုံစံလေးနဲ့ message ကိုလိုချင်တဲ့အနေသက်တဲ့ပုံစံမျိုးလေးတွေနဲ့သွားပြီးတော့လုပ်လို့ရအောင်ပေါ့နော်ဆိုတော့ဒါကျွန်တော်တို့ဒီမှာ slide အသစ်တစ်ခုတောင်းတာကျွန်တော်ဒီသင်ခန်းစာမှာဆိုရင်ဒီ PowerPoint နဲ့စတင်ထိတွေ့တာကိုလေ့လာခဲ့တယ်ကျွန်တော်တို့ဆိုတော့ကျွန်တော်တို့ဒီကောင်းကိုသိမ်းမယ်ပေါ့နော်သိမ်းမယ်ဆိုရင်ကျွန်တော်ဒီမှာ file ကနေမှာကျွန်တော်တို့အရင်ပုံစံအတိုင်းပဲကျွန်တော်တို့အရင် Microsoft Word တို့ Excel တို့သိမ်းတဲ့ပုံစံအတိုင်းပဲ file ကနေ save ကနေမှာကျွန်တော်တို့သိမ်းနေတဲ့ folder တွေကိုသွားပြီးတော့သိမ်းတယ်ပေါ့နော်ကျွန်တော်တို့ဥပမာကျွန်တော်ဒီမှာ folder တစ်ခုဆောက်လိုက်တယ်ပေါ့နော်ကျွန်တော် computer ရဲ့ဒီကနေက visit ထဲမှာကျွန်တော် folder တစ်ခုဆောက်လိုက်မယ် right click new folder ဘာနာမည်ကို POWER BOIND point ပေါ့နော်ဟိုတော့ PowerPoint လို့ပြလိုက်မယ်ဒီ PowerPoint ထဲမှာကျွန်တော်လာပြီး save မယ်ဆိုတော့ကျွန်တော်ခဏနေဖွင့်ခဲ့တယ်အရာ file ကနေမှာ save ကနေမှာကျွန်တော် browse တော့တစ်ခုယူလိုက်မယ် browse ထဲကနေမှာကျွန်တော်ဒီမှာဒီကန်းပေါ့နော်ဒီကန်းထဲက visit ထဲကကျွန်တော်ဒီမှာ PowerPoint ဆိုတာယူလိုက်မယ်ဒီလိုဒီမှာpresentation 1ပေါ့ဗျာနော်ကျွန်တော်ဒီလိုပေးလိုက်မယ်ပြီးရင် okay ပေးလိုက် okay မဟုတ်ဘဲနဲ့ဒီမှာ save လို့ပေးလိုက် save လေးကိုချက်နေပေးလိုက်ဒါဆိုတော့ကျွန်တော်တို့ရဲ့ presentation file အသိမ်းသွားပြီဖြစ်တယ်ပြန်ဖွင့်နေတယ်ဆိုရင်လည်းမိတ်ဆွေတို့ဒီလိုပဲ file ကနေမှာကျွန်တော်တို့ open နေမှာဖွင့်လို့ရမယ် open ကျွန်တော်ဒီမှာ presentation 1ဆိုတဲ့အရာလေးဒီလိုသွားပြီးတော့ဖွင့်လို့ရပါတယ်ဆိုတော့ပြန်ထွက်လိုက်မယ်ဟုတ်ကဲ့ဒီသင်ခန်းစာတွေလောက်ပါပဲအားလုံးနားလည်မယ်လို့ပြောလင်းပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်